ူလို့ရှိရင်တော့မလီမင်းမွေးကဟိုသူ့ရဲ့အတန်လေးမှာဟိုတကယ်ကိုလေဟိုအကင်မီများရှင်လို့မပြောအောင်အက်တင်ပါတယ်ဆိုရင်တော့မတော့ဖုန်းစားကင်ပြီးဆိုလိုက်တာနဲ့ဟယ်လိုမင်းမွေးဆိုဟယ်လိုตาบาริลงนี่แหละแต่ไอ้อตันวะจนตีไล่ไปだส่วนจนบาริตะคู่กูเนี่ยปิดนี่แล้วไม่ตีเลยส่วนเนี่ยก็ยิงกုံเลยป่ะเนาะไอ้ฟลูตู้ฟลูก็จริงตีเลยอุ้มมาท้าบ่าแล้วป่ะเนาะจนว่างาไม่ตีอูဆိုแล้วสะกะลงอ่ะงาไม่ตีอู4ลงไม่ใช่แต่แม้ตูอ่ะอะเรา5မျိုးหลอกပြောตัดတယ်สออะยังปัญญาอยู่เสียป่ะเนาะเออจนฉิปွဲเลยเนี่ยเสียตะเป้สออะแต่จนตั๊กก็จ้ะတော့ญินเสียเนี่ยจ้าเสียป่ะเนาะကြားเสียဖြစ်ခဲ့တာတော့ဟိုငငယ်လေးတွေကရုပ်ရှင်တွေစကြည့်တတ်တဲ့အွယ်တွေကမြင်เสียကြားเสียဖြစ်ခဲ့တယ်။အခုသူနဲ့စပြီးတော့送ခဲ့တာအချက်ပွဲလေးညင်စရိတ်မဲ့အချိန်ပေါ့ဗောနော်။အဲ့ဒီအချိန်မှာစပြီးတော့ကျွန်တော် MD4 ကျေးဇူးနဲ့သူနဲ့စပြီးတွေ့ခဲ့ရဆိုတော့ကျွန်တော်တော့တင်เสียဖြစ်ခဲ့တာတော့3နှစ်4နှစ်ဝန်းကျင်လောက်တော့ရှိပါပြီ။